ကျွန်တော်တို့မနေ့ကဟိုမနေ့ကင်း9နာရီပေါ့နော်9နာရီလောက်ကအမြန်လမ်းမိုင်းတိုင်း320မှာငထူးကြီးမြို့နယ်ပြင်စီရွာနဲ့တော့အနီးဆုံးဖြစ်မယ်ကိုမန္တလေးဘက်ကနေပြီးတော့မှရန်ကုန်ဘက်ကိုသွားတဲ့စစ်ကား6စီးအကြီး6စီးပေါ့နော်အကြီး6စီးကိုဟိုတစည်းကိုအင်အား30ခန့်လောက်ပါတယ်ဗျအဲ့ဒါကိုကျွန်တော်နေတဲ့မိုင်းထောင်ထားတာတော့အလုံးကြီးများတယ်ဒါပေမဲ့ဘက်တီရိုက်တာတက်သွားတဲ့အတွက်ကြောင့်ဒီနောက်ဆုံးအစီအူပဲเนาะတိတိကျကျခွဲနိုင်လိုက်တယ်ဒါပေမဲ့အဲသူတို့ဘက်ကအထီးကైအကြဆုံးကိုတော့ကျွန်တော်အနေနဲ့ထောက်လို့မရဘူးသူတို့မိတိလာကိုတန့်တယ်သွားတာဖြစ်တယ်ဗျသူတို့ကလေအဲ့ဒီအမြင်လမ်းမှာကဒီအမြင်လမ်းလေးကူးတယ်ဗောနော်နေတိုင်းလေးသွားတယ်ဒီနာတဏ္ဍာရီချားတစ်ခါလောက်ကိုသွားတယ်တစ်ခါလေးကျရင်ဒီသူတို့တည်နေတဲ့စစ်ကားစီပေါ်စာကြီးတွေသွားတယ်တစ်ခါလေးကျရင်ဒီလိုဒီကားတစ်ခါလေးကျရင်ရဲကားတွေဗောနော်အဲ့ဒါသူတို့နာနာချားတစ်ခါလောက်သွားနေဖြစ်တယ်ကျွန်တော်တို့ကအခုမိုင်းတောင်အခုခွဲခွဲရတာအမြန်လိုက်ရဲ့လုံယုံရေးအခြေအနေဘယ်လိုရှိလဲဆိုတော့သူတို့ကဒီထောက်လိုက်တွေကတော့အမြဲတမ်းလိုရှိတယ်ကိုပြီးရင်ရဲကားလေးပတ်တယ်ပေါ့နော်ဒီလိုင်းကိုရဲကားလေးပတ်တယ်အခုဟိုကောဇက်တီနဲ့ဘေးတွေကိုထိုးထားတယ်ဒီပြီးတော့နောက်တစ်ခုကလိုင်းရဲ့ဘေးညာမှာရှိတယ်ပေါ့နော်ဧရိယာမှာရှိတယ်ခြုံတွေအမိုက်တွေအပင်တွေနောက်ပြီးတော့ချင်းအမြန်လိုင်းရဲ့ခလေကောင်ပေါ့နော်အမြန်လိုင်းဟိုပညာလမ်းရဲ့ခလေကောင်မှာရှိရပန်းကြံနေရှိရပေါ့။အဲ့လိုပန်းကြံနေတော့မှသူတို့အနေနဲ့အခုရှင်းထားတာမိုင်းထောင်လို့လေ။ပြောချင်တာကတော့ကိုဒီမျိုးပေါ့နော်။စစ်ကောင်စီရဲ့ထောက်တိုင်ကြီးရဲ့စစ်ကောင်စီရှိတဲ့နေရာတွေနဲ့ပတ်သက်ပြီးတော့မှဒီပြည်သူတွေအသွားလာမလုပ်ဖို့နဲ့ပြီးရင်ဒီမြန်လမ်းပေါ်မှာဆိုရင်ဒီတစ်ကားတွေနဲ့ရှင်ပြီးတော့မှမောင်းနိုင်ရှိတယ်။အဲ့ဒါဒီပါဟိုသင်ကျင်ဖို့ပေါ့နော်။ဒီအမြန်လမ်းမှာအသုံးပြုတဲ့မြေပိကားပေါ့နော်။မြေပိအဖွဲ့စည်းမြေပိဟိုခီးသွားပဲဖြစ်ဖြစ်ပေါ့နော်။ဒီစစ်ကောင်စီကားလေးနဲ့ရှင်ပြီးမမောင်းဖို့ကတ်မလိုက်ဖို့ပေါ့နော်အဲ့ဒါလေးတော့ဟိုညံ့တရက်ခံပေးပါအောင်